အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြပေးပမာလေးကတော့ဒီ MATLAB ရဲ့ user interface ပေါ့ MATLAB environment လေးအကြောင်းရယ် MATLAB မှာအသုံးပြုတဲ့ basic syntax တွေအကြောင်းလေးကိုရှင်းပြပြမှာဖြစ်ပါတယ် MATLAB ကို MATLAB ရဲ့သူ့ရဲ့ icon လေးကို double click နှိပ်ပြီးတော့ဖွင့်လိုက်တဲ့အခါမှာဒီလိုမျိုး window လေးပေါ်လာပါလိမ့်မယ်ဒီလိုမျိုးပုံစံလေးမပေါ်ဘူးဆိုရင်သူ့ရဲ့ default အနေနဲ့ဖြစ်နေပုံစံလေးကိုဘယ်လိုပြင်လို့ရလဲဆိုတော့ဒီပုံမှာကြည့်လိုက်မယ်၄ယောက်၄ယောက်မှာ default ရှိတယ်အဲ့ default လေးကိုနှဲ့ရတာ ਨੇ ၄ယောက်ရှိတယ်၄ယောက်ကို default ဆိုတာနဲ့နှဲ့ရတာ ਨੇ ဒီပုံစံလေးဖြစ်သွားမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်ဒီလိုပုံစံတိုင်းလေးကျွန်တော်နဲ့ပုံစံတူလေးလိုလေးရမယ်ရပြီးတော့ဒီဘက်ကဒါလေးကို current window လို့ခေါ်ပါတယ်ဒါလေးကို current window လို့ခေါ်ပါတယ် current window ဆိုတာဘာလဲဆိုတော့ကျွန်တော်တို့အခု matlab အခု load တဲ့ run နေတဲ့ matlab တကယ်လို့ matlab မှာကျွန်တော်တို့ခုခိုင်းထည့်လိုက်တယ် matlab ကတခုအပြည့်ထုတ်ပြီးတယ် matlab က file တွေကိုကျွန်တော်စိတ်လိုက်တဲ့အခါမှာသွားပြီးတော့စိတ်နေတဲ့ file သွားပြီးတော့အလုပ်လုပ်နေတဲ့ဟို directory ဖြစ်ပါတယ်အဲ့ဒီဥစ္စာကိုကျွန်တော်ပြောင်းလို့ရပါတယ်ကျွန်တော်တို့ဥပမာဆိုဒါ C program file ထဲမှာဒီ poly space R2020 R ထဲမှာရှိနေတဲ့ဒါမျိုးဖြစ်နေရောက်တာဟုတ်မဟုတ်ဘယ်နဲ့မဟုတ်ဘူးကျွန်တော်တို့ကဘယ်နှမှာစေ့ခြင်းလဲဆိုတော့စေ့လို့ရမယ်ဒီမှာ D D ကနေရွေးမယ် D ကနေသွားလို့လည်းရတယ်ကျွန်တော်ကဒီကနေသွားလိုက်မယ် D ကျွန်တော်ဘယ်မှာစေ့ခြင်းလဲဆိုတော့ဘယ်မှာအလုပ်လုပ်ခြင်းလဲဆိုတော့အလုပ်ခြင်းနေမှာရွေးမယ်ဒီမှာ malastery ဆိုတဲ့နေရာမှာကျွန်တော်အလုပ်လုပ်မယ် Okay ဒါဆိုရင် current window ကြောင့်နားလည်သွားပြီ current window တွေကနေပြီးတော့ကျွန်တော်တို့ဘယ်နေရာမှာအလုပ်လုပ်မလဲရွေးရနေအောင်နားလည်သွားပြီဖြစ်ပါတယ်နောက်ထပ်အဓိကပြောခြင်းတဲ့ဥစ္စာကတော့ဒီမှာဗားတဲ့ဒါ command window ပေါ့ဒီမှာဒါလေးကို prompt လို့ခေါ်တယ်ဒါ command window လို့ခေါ်တယ် command window ဆိုတာကကျွန်တော်ကနေပြီးတော့ command တစ်ခုခုပေးရတဲ့အခါမှာအလုပ်လုပ်တဲ့ window ဖြစ်ပါတယ်ဥပမာဆိုတော့3လို့ရတယ်နဲ့ answer 3ဆိုအဖြစ်ထုတ်ပေးရ4လို့ရတယ်နဲ့ answer 4လို့အဖြစ်ထုတ်ပေးဒါကို command window လို့ခေါ်ပါတယ်ဒါ command window တကယ်လို့သာ academic version ပေါ့ student version ပေါ့ academic line တွေနဲ့တုံးတဲ့ student version ဆိုရင်ဘယ်လိုပုံစံလေးဖြစ်နေမလဲဆိုကျွန်တော်ပြပေးမယ်ဒီလိုပုံစံလေးဖြစ်နေမယ်ဒီပုံစံလေးပေါ့ကျွန်တော်ပုံစံပြတယ်ဒီလိုပုံစံဒါပေမဲ့သူက education version ဒီလိုပုံစံလေးပေါ်နေမှာ okay အဲ့တော့ဒါ command window ဆိုတာဘာလဲဆိုတော့လည်းသိသွားပြီ command window ရဲ့ဒီဘက်ညာဘက်မှာရှိနေရတော့ workspace ဖြစ်ပါတယ် workspace ဆိုတာဥပမာဆိုတော့ကျွန်တော်တို့ကဒီမှာ i equal 5ဆိုရင်ဒီမှာ i equal 5ဆိုပြီးမှတ်ပေးထားတယ်အဲ့တော့ b equal 10ဆိုတာဆိုအဲ့ဒါကိုလည်းဒီမှာမှတ်ပေးထားအဲ့တော့ဒါ workspace ပေါ့အလုပ်လုပ်တဲ့သူ့ရဲ့ဒီမှတ်ဉာဏ်ပုံမျိုးနဲ့မှတ်ပြနေရအောင် workspace လို့ခေါ်တယ်။အဲ့တော့ဥပမာများသောဖြင့်ဒီမက်လက်ရဲ့တင်ပေးတဲ့သူတွေမက်လက်ကြောင်ပြောတဲ့သူတွေကနောက်ထပ်ဘာရှိသေးလဲဆိုတော့ဒီမှာ command history ဆိုပြီးရှိရဆို command history ဆိုပြီးတော့ခေါ်သုံးတဲ့ကြောင်ပြောတယ်။အဲ့ဒါကိုကိုယ်ဒီမှာမရှိဘူးဆိုရင်ဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ပြောပြမယ်။သူ့ရဲ့ default အနေနဲ့ကဒီလိုပဲပေါ်နေလိမ့်မယ်။ဒါပေမဲ့ command history ကိုသုံးမယ်ဆိုရင်တော့ဒီလိုလေးထည့်မယ်။၄ယောက်ကိုပြန်သွားမယ်။ command history command history ဆိုတာပေါ်ပပနဲ့ဖြစ်နေလိမ့်မယ်အဲ့ဒါကိုကျွန်တော်တို့က docs လုပ်လိုက်မယ် okay ဒါဆို command history ပေါ်လာပြီ command history ဆိုတာကကျွန်တော်တို့အသုံးပြုခဲ့တဲ့ဒီ command window မှာအသုံးပြုခဲ့တဲ့ command တွေကို command history ဆိုတဲ့ဘောတိုင်းမှာ history နဲ့မှတ်ပြီးထားဖြစ်ပါတယ်အဲ့ဒါကဘလို့အသုံးဝင်လဲဆိုတော့ဥပမာဆိုတော့ကျွန်တော်ကဒီမှာ i equal 5ကိုပြန်ပြီးတော့ဒီမျိုးလေး trace ဆွဲပြီးတော့ရေးလို့ရတယ် i equal 5ကလွယ်လွယ်လေးပဲဒါကိုမရေးချင်ဘူးလည်းအဲ့လိုမျိုးမဟုတ်ဘူးတကယ်လို့သာကျွန်တော်က equation ကြီးအရှိရေးထားတဲ့ဥစ္စာကိုပြန်မြည်ရင်တော့ဘူးဒီကောင်အတိအကျပြန်လို့ရင်လည်းဘယ်လိုကုလို့ရတယ်အဲ့လိုမျိုးမျိုးနဲ့ transfer ပြီး copy မလုပ်ချင်ဘူးဆိုရင်လည်းကျွန်တော်တို့ keyboard ကနေတက်လို့ရတယ်ဥပမာဆိုတော့ tab bar လေးကိုနှိပ်လိုက်မယ် tab bar ကို app bar လေးကိုနှိပ်လိုက်မယ် app bar ကိုနှိပ်ပြန်ခေါ်သွားတယ်နှိပ်ကြည့်ပါ app bar ကိုနှိပ်ကြည့်ပါပြီး enter ကိုနှိပ်ကြည့်ပါကိုလိုချင်တဲ့အနေအထားလေးပြန်ခေါ်လို့ရတယ်ကိုကဘယ်နှားလေးလိုချင်တာလဲပြန်ခေါ်လို့ရတယ် okay အဲ့ဆိုရင် command window ကြောင်းသိသွားပြီ workspace သိသွားပြီ command history သိသွားပြီအဲ့ဆိုရင်ကျွန်တော်တို့အပေါ်က ribbon လေးကိုကြည့်ရအောင် ribbon လေးတစ်ချက်ကြည့်ရအောင် ribbon လေးဆိုရင်ဒီမှာတခုတည်ထားမှာကမက်လက်2016အောက်ပေါ့2016အောက်ပေါ့2015ဒီတကယ်လို့ဒါကြည့်ရှုသူတွေက2015ဒီပဲသုံးထားရဆိုရင်ဒီ new live script ဆိုတာလေးပါမဟုတ်ပါဘူး2016အားကြောင့်မှာ new live script လေးပါလာတယ်အဲ new live script ဒီ live script သုံးတဲ့အကြောင်းလေးကျွန်တော်ပြီးမှနောက်တင်ရတဲ့အချိန်မှာတက်ပြောပြရမယ်ဒါလို့မပါလို့လည်းဘာမှမဖြစ်ပါဘူးအဲမပါအဲဘာမှမဖြစ်ဘူးဆိုတာကဒီတင်ရတာတွေမလုပ်သေးသေးဘာမှမဖြစ်ဘူးအဲ့တော့မက်လက်ကိုအသုံးပြုမယ်ဆိုရင်တော့2018အားနေစပြီးတော့2018တော့စပြီးသုံးဖို့အကြံပြုရှင်နေ Okay အဲ့ဒါဆိုရင်ဒီမှာ
တကယ်တော့ဒီနှစ်ခုကတော့အသုံးများလို့အသုံးများတဲ့အနေနဲ့ထုတ်ထားတာဖြစ်ပါတယ်ဒီ new တွေကနေမှလည်း script ဆိုပြီးလုပ်လို့ရတယ် live script ဆိုပြီးလုပ်လို့ရတယ်ဒီမှာအသုံးများဆုံးနဲ့သုံးတာဘာရှိနေမလဲဆိုတော့အဲ script နှစ်ခုရှိမယ်ဒီ new ရှိမယ် open ရှိမယ်ဒီနှစ်ခုကိုအသုံးများဆုံးဖြစ်ပါတယ်နောက်တစ်ခု import data ဆိုရှိတယ် import data ဆိုတာကျွန်တော်တို့ excel file ကြီးဒီ text document နဲ့ရေးထားတဲ့ဥစ္စာတွေကိုတိကျတဲ့တွေကိုဒီ matlab တွေကိုထည့်ရင်းတဲ့ကမှာ import လုပ်တာဖြစ်ပါတယ်ကျန်တဲ့ဥစ္စာတွေကတော့တက်ပြီးအသုံးနည်းပါတော့မှ၄ယောက်မှနည်းနည်းချိန်တယ်ဒါလည်းတစ်ခါချိန်ယူသွားရင်ပြန်မချိန်တော့ဘူးနောက်တစ်ခုရှိတာ preference preference ရှိတယ်အဲ့ preference လေးကိုကျွန်တော်နည်းနည်းပြောမယ်ဥပမာဆိုပါစို့ဥပမာဆိုပါစို့ကျွန်တော်ရဲ့ဒီစလုံး font လေးတွေကကြီးရှုနေသူရဲ့ font လေးနဲ့မတူတာတွေ့မိနေမယ်နည်းနည်းလေးကြီးအောင်ကျွန်တော်လုပ်ထားဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ပြအောင်မှာဖြစ်တဲ့အတွက်အဲ laptop ကနေလုပ်ထားဖြစ်တဲ့အတွက်ဟိုနည်းနည်းစကရင်လေးသေးပြီးတော့စလုံးတွေသေးနေမှာဆိုလို့ငကြီးရဖြစ်တယ်အဲ့ဒါကိုဘယ်လို change လုပ်ရမလဲအဲ့ဒီမှာကျွန်တော်လိုပဲမျိုးလုံးမျက်စိအားနည်းပြီဆိုရင်ဘယ်လို change လုပ်ရမလဲပြောပြမယ် preference ကိုဝင်လိုက်မယ် preference ကိုဝင်ပြီးရခါမှာဒီမှာကျွန်တော်တို့ font ဆိုတာရှိတယ် font ဆိုတာရှိတယ် font ကိုသွားလိုက်မယ် font တို့ရဲ့အကောင်မှာကျွန်တော်ဆိုရင် market unimax ဆိုလို့ရွေးထားတယ်အဲ့လိုမျိုးနဲ့ copy ခြင်းတွေတုံးလို့ရတယ် area တို့ channel area black ခြိုက်တဲ့အောင်ပြလို့ရတယ်ပေါ့နော်ဥပမာဆိုဖြင့်သူများသဖြင့်တုံးတာကဒီမှာသူ့ရဲ့ system font နဲ့တုံးတဲ့ဥစ္စာကဒီကောင်ဒီ UI ကိုတုံးတာရှိမယ်အဲ့လိုမျိုးဖြစ်နေလိမ့်မယ်အဲ့ဆိုရင်အဓိကကိုကစလုံးပဲကြီးနေတာဆိုရင်စလုံးလေးကိုကြီးပြလိုက်ဒီစလုံး font size ကျွန်တော်ဆို16လောက်ထားတယ်အဲ့လိုမျိုးနဲ့ကိုကဘိုးလောက်ချင်တာလားဟုတ်လားစလုံးဆောင်လေးပြင်တာလားစလုံးဆောင်လေးလောက်ချင်တဲ့ဘိုးလေးလောက်ချင်တာလားအဲ့လိုမျိုးဆိုရင်ဒါမျိုးလေးကိုထပ်ပြီးရွေးပြလိုက်ပါအဲ့တော့ကျွန်တော်ကဒီတိုင်းလေးပဲ plain နေနေမှာထားမယ် okay ဒါလေးဆိုရင်ဒါဆိုရင်ဒီပြောင်းတဲ့ဥစ္စာလေးကိုနားလည်ကြတယ်ထင်ပါအဲ့ဆိုရင်ကျွန်တော်တို့ဘာပြောင်းသွားမလဲဆိုတော့ desktop code font နဲ့ဆိုရင် command window ကျွန်တော်ပြောခဲ့တယ် command window command history editor window ကကျွန်တော်မပြောရသေးဘူး editor window ကျွန်တော်ပြောမယ် workspace မှာလည်း default နေနေပဲပုံမယ်လို့သူကပြောထားတယ်ပြောပြီးရခါမှာကျွန်တော်တို့ apply နေလိုက်မယ် apply နေလိုက်တာနဲ့ဒါကသူကသုံးပြီးရပြီ okay ဆိုပြန်ထွက်လိုက်မယ်တို့မဟုတ်ဒီ close ကိုနှိပ်ပြီးပြန်လုပ်လို့ရတယ်။ okay ထွက်လိုက်ပြီ။ဒါဆိုရင် chain နဲ့ဥစားလေးကိုနားလည်သွားပြီ။အဲ့တော့ matlab ရဲ့ environment နဲ့ပတ်သက်လို့တော့ဒီတော့သိရင်အလုပ်လုပ်လို့ရပြီ။ဒီတော့သိရင်အလုပ်လုပ်လို့ရပြီဆိုတော့နောက်ထပ် matlab မှာအသုံးဝင်တဲ့ဥစားလေးတွေကိုကျွန်တော်ပြပြခြင်းနဲ့ matlab မှာကျွန်တော်တို့ကဥမာဆိုပါစို့ဒီပေါ့ matlab မှာ login တာကိုရှာခြင်းနဲ့ login တာကိုရှာခြင်းနဲ့ရှာဘယ်လိုရှာမလဲ။okay ဒီမှာညာဘက်တောက်မှာ self documentation ဆိုတာရှိတယ်မှာ search box လေးရှိတယ် search box လေးမှာကျွန်တော်တို့ဘာလို့ရှာနေတာလဲဟို function ကိုရှာနေတာလားဟုတ်လား function ကိုရှာနေတာ function ဘယ်လို function ရှာနေတာလဲဟုတ်ပါမယ်ဒါနှိပ်လိုက်တာ ਨੇ ဥပမာဆိုတော့ function ဘယ်လို function ကိုရှာနေတာလဲဒါ function မှာသုံးတဲ့ဒီအခြေခံတွေပြထားတယ်ဥပမာလေးရသပါတယ်အောက်မှာဥပမာရသပါတယ်ဒီဟာသုံးမှုအတွက်ဒီ documentation ဆိုတာသုံးမှုအတွက်ကျွန်တော်တို့ internet မလို့ matlab မှာပါဝင်သားဖြစ်တယ် help file နဲ့ပါဝင်သားဖြစ်တယ်အဲ့တော့အရင်ကောင်းတယ်ဒီ offline အနေနဲ့ကိုသိကျင်တာမှန်သမျှကိုမလက်ကနေရှာလို့ရတယ်အဲ့လိုပဲဆိုပါစို့ကျွန်တော် inbox နဲ့ပတ်သက်ပြီး inbox နဲ့ပတ်သက်ပြီးကျွန်တော်ရှာရင်ね IMV ဆိုရင်ဘာရှိမလဲ IMVERSC inbox ဆိုရင်တော့ဘာရှိတယ်လဲအဲ့လိုမျိုးနှိပ်လိုက်တာနဲ့ဒါလေးရနှိပ်လိုက်တာနဲ့နှိပ်လိုက်တာနဲ့ကိုလိုချင်တာဘာရှိမလဲလို့ရတယ် okay အဲ့ဒီတစ်ခုလည်းတော့မဟုတ်သေးဘူးဒီမှာကျွန်တော်ဒီမှာ command prompt လို့ပြောခဲ့တာရှိတယ်အဲ့ဒါလေးကို left click လေးနဲ့နှိပ်လိုက်မယ်အဲ့လိုရဲ့အဲ့ဒီမှာ self follower လေးထပ်ပေါ်လာပြီဆိုတော့ဒီမှာလို့ပဲ function ဆိုပါလို့ function ဆိုတာ ਨੇ function handle ဘယ်လို guide တယ်မှာလဲ function fish point ဘယ်လိုလုပ်မလဲဘယ်ပေါ်လာပဲ okay inbox ဆိုပါလို့ inbox ဆိုရင်လည်း inbox နဲ့ပတ်သက်တာပဲပေါ်လာမယ်ဒါအောင်နှိပ်တယ်နဲ့သူ့ရဲ့ဒီကောင် prompt လေးအနေနဲ့သူကပြမယ်ပြတာမှာသူကကြတော့အတူနဲ့အတူလေးနဲ့ပြမယ်ပြတာမှာကျွန်တော်တို့မဟုတ်ဘူးထပ်တည်ခြင်းနေသေးရယ်ဆိုမှဆိုတော့ဒီကဘာနဲ့သွားတူလို့ဆိုတော့ documentation နဲ့ရောက်သွားမယ်okay မှာကျွန်တော်သိချင်တဲ့ဒေသနဲ့ရောက်လာပြီအဲ့တော့အကုန်လုံးကဆို documentation နဲ့ကိုသွားတာပဲအဲသွားတဲ့အမီမတူတာဖြစ်တယ်အဲ့တော့ကြိုက်တဲ့ဆီကသွားလို့ရတယ်ဒီဆီကသွားရင်တော့ပို့ပြီးတော့ဟိုပို့ရှင်းတာပေါ့လေဒါပေမဲ့ကြိုက်တဲ့ဆီကသွားဒီလိုမသွားလိုက်ရဒီကသွားရင်ဟုတ်ပြီအဲ့လိုမျိုးနဲ့ကျွန်တော်ဘယ်လိုလုပ်လို့ရသေးလဲ help ကြားရမယ်အဲ့ဆိုရင် documentation ပေါ် help folder name help အမှန်တော့ရှိတယ်မှာဆိုရင် documentation ပေါ် help အဲ့ဒါရင် help ကိုရောက်သွားပြီအဲ့ help တဲ့အမှာလည်းကျွန်တော်ကြိုက်တော့ဒီ search search မှာလည်းကြိုက်တော့ကျွန်တော်ရှာလို့ရတယ် okay အဲ့ဒါရင်ဒါတခုနော်နောက်ထပ်ဘာရှိသေးလဲဆိုတော့ dos ဆိုတာရှိသေးတယ် dos နဲ့ပတ်သက်ပြီး dos ဆိုပါဆိုကျွန်တော် sorry help ကိုပြန်ပြောမယ် help ကိုမှ inbox ကိုရှာရင်လည်း help inv okay အဲ့တော့ documentation ပေါ် inbox ဆိုပြီးတော့ပေါ်လာတယ်ဟောအဲ့တော့ help နောက်မှာကိုကဘာရှာနေတာလဲရှာနေတဲ့ဥစ္စာဒါပေမဲ့အတိအကျလေးသိရင်တော့ပို့အတိအကျလေးသိဖို့လိုတယ်အတိအကျလေးရိုက်ထည့်ရတယ်ဒီမှာဆိုကြတော့သူ့ရဲ့
IMV ဆိုတာနဲ့ IMV ဆိုတာနဲ့ ဒီမှာသူကပေါ်နေမှာဖြစ်တယ်ဒါလေးကိုယူသွားအောင်မယ်။ ဟုတ်ပြီနောက်တစ်ခုတက်ရှိသေးတာကနော် မလက်မှာပဲ DOC ဆိုရယ် DOC ဆိုတာတွေက DOS file အနေနဲ့ပေါ့ IMV ကိုပဲသွားမယ် enter လိုက်မယ် ဩ ဒီ ဘက် ရောက်သွားတယ် အဲ့တော့ အဲ့လို အနေနဲ့လည်းရတယ် help နဲ့လည်းရတယ် door နဲ့လည်းရတယ် နောက်တစ်ခုပါရှိသေးလေဆိုတော့ ဘယ်လိုရှာလို့ရသေးလဲ look for look for ဘာလို့ရှာမှာလဲ ကျွန်တော် inbox ကိုရှာမယ် ok sorry look for နေလိုက်မယ် ဒါဆိုရင် အများကြီးသူကနေပြီးတော့ inbox နဲ့ပတ်သက်တာကိုအကုန်ပေါ်လာမယ် ဘာ inbox လဲဆိုပြီးတော့ inbox ဆိုတာကို sign လား ကို sign ဟာပါ bullet လားအဲ့လိုမျိုး အများကြီးပေါ်လာမယ် ဒီမှာဆိုရင် ဒီမှာ command prompt လေးပေါ်မလို့ ဒါဆိုတော့ look for သူ့ရဲ့ arnen check က तू နည်းနည်းကြာတယ် ဘာလို့လဲဆိုတော့ ဒီမှာ အကုန် ထုတ်ပေးရပြီလို့ သူ့မှာ documentation ညာရှိတဲ့ ဒီကျွန်တော်ရိုက်တဲ့ IMV ဆိုတဲ့ sign လေး အကုန် share ပေးရတာဖြစ်တယ်လေ share ပြီးတော့ तू က reset ထုတ်ပေးရပြီလို့ နည်းနည်းကြာတယ် အဲ့လိုမျိုးကြာနေတာကိုလိုချင်နေတာကျွန်တော်က metric inbox ကိုလိုချင်တာရပြီဆိုရင်ရက်ချင်တယ် တခါကျနည်းနည်းလေးရှိရင်တော့သူကရက်သွားပြီ command prompt လေးပေါ်လာမယ်အခုကများနေရပြီလို့ပေါ်မလာဘူးဥပမာ cc ရွေးချီတယ်အများကြီးပေါ်ရကြီးအဲ့တော့ကျွန်တော်ရက်ချင်တယ် ရက်ချင်တယ်ဆိုရင် control c ရက်သွားပြီ control c ရက်သွားပြီဆိုရင်ဒီမှာ command prompt လေးပြန်ပေါ်သွားပြီဒါဆိုရင်ထပ်ပြီးလုပ်လို့ရပြီ okay တို့ help နဲ့လည်းတည်သွားပြီ dos နဲ့လည်းတည်သွားပြီ look for နဲ့လည်းတည်သွားပြီ function ဒီကနေရှာတာလည်းတည်သွားပြီ ဒီအပေါ်ကညာဘက်တောင် help ကရှာတာလည်းတည်သွားပြီ အဲ့တော့နောက်တစ်ခုထပ်ပြောချင်တာကပါလဲဆိုတော့ matlab မှာ example လေးရှိပါတယ်သူရဲ့ နမူနာ လေးရှိတယ် အဲ့ဒါ ဘယ်လို ရှာလဲ demo demo enter အဲ့တော့ဒီ documentation ထဲမှာရောက်သွားတယ် ဒါမှမဟုတ်သူက example ဆိုပြီးတော့ရှိတယ် ဒီ example ထဲရောက်သွားပြီးတော့ example မှာ basic math operation တွေရှိမယ် okay okay ဒီမှာဆိုရင် common 2d plot တွေလောက်တာရှိတယ် live editor ဆိုတော့ကျွန်တော်ပြောခဲ့တဲ့ဒီ live editor ကိုပြီးတော့သုံးတဲ့ introduction ဆိုပြီးတော့လောက်တာရှိတယ် အဲ့ဒါလေးကိုနှဲ့ရတယ်ဒါတွေက offline ဖြစ်ပါတယ် သုံးနေတဲ့ဥစ္စာတွေဝင်ကြည့်ဘယ်လိုရေးမယ်ဆိုတာကြည့်လို့ရတယ်အဲ့တော့ matlab ရဲ့ documentation ကိုသုံးသပ်သွားပြီဆိုရင် substar ကြီးကောင်းကောင်းလုပ်လို့ရတယ်ကိုတင်ပေးတဲ့ဥစ္စာကိုသိကျင်တဲ့ဥစ္စာကိုသိချာမရှင်းဘူးဆိုရင် help file လေးမှာရှာပြီးတော့ ရှာလိုက်မယ်ရှာပြီးကျွန်တော်ပြန်ပြီးတော့ဟိုလေ့လာလို့ရတယ်အဲ့တော့ matlab ရဲ့ environment matlab ရဲ့ user interface ပတ်သက်ပြီးတော့ အခြေခံအတွက်စုံနေပြီအဲ့တော့ matlab ကိုကျွန်တော်တို့စပြီးတုံးတော့မယ်စပြီးတုံးတော့မယ်နော်စပြီးတုံးတော့မယ်ဟိုသူ့မှာတုံးမယ်ဆိုရင်ဘယ်လိုတုံးမလဲ calculator လို့တုံးမှာ calculator လို့တုံးမှာဆိုရင်ကိန်းကနေနှစ်နဲ့သုံးနဲ့ပေါင်းမယ်နှစ်နဲ့သုံးနဲ့ပေါင်းမယ်ဟုတ်တယ်နော်နှစ်နဲ့သုံးနဲ့ပေါင်းမယ်5ဖြစ်မယ်ဟုတ်ပြီ 9ရဲ့ကနေ6 ရဲ့ကနေ4ကိုနှုတ်မယ်တော့ရတယ် 1 ရတယ် ဒီလိုမျိုးသုံးတာဖြစ်တယ်ဒါက calculator လို့သုံးတာဖြစ်တယ် အဲ့တော့ ဒါအပေါင်းနှုတ်အမြောက်လာမယ် 3 နဲ့ 9 နဲ့မြောက်မယ် 15 ဟုတ်ပြီစားမယ်ဆိုရင် divided by ဘာလို့လဲစားမလဲ 2 နဲ့အစားဆုံးဒီလိုရေးရအပေါင်းနှုတ်မြောက်စားအပေါင်းနှုတ်မြောက်စားပြီးရခါမှာကျွန်တော်တို့ ထက်ကင်းရမလို့လာမလဲဆိုတော့ဥပမာဆိုတော့ကျွန်တော်တို့က99တဲ့ဗျာ99တဲ့ဟုတ်ကောအမြောက်ဥစ္စာကိုထက်ကင်းကို shape စနေရေးအဲ့ဆိုရင်ဒီမျိုးလေးရေးရအမယ်325ဒါကထက်ကင်းကိုရေးရโอเคထက်ကင်းကိုရေးရတော့ဟုတ်ပြီထက်ကင်းကလည်းရအောင်အဲ့ဆိုရင် group ကိုဘယ်လိုရှာမလဲ group ကိုဘယ်လိုရှာမလဲဆိုတော့ group ကိုသူက sqrd ဥပမာဆိုတော့ကျွန်တော်တို့တည်နေ sqrd 4 ဆိုပါဆို 4 2ရတယ်ပုံမှန်တိုင်းကျွန်တော်တင်ချ logic ရဆိုရင်တော့တင်ချ logic ရဆိုရင်တော့ square root 4 ရှာရရင်အနှုတ်နှစ်ခုရနိုင်လို့အပေါင်းနှစ်ခုလည်းရနိုင်တယ်ဒါပေမဲ့ matlab ကတော့နှစ်ခုပဲအဲပေါ်ပြပေးတယ်အဲ့လိုမျိုးအပေါင်းအနှုတ်ကိုရနိုင်တယ်ဆိုရင်အပေါင်းကိုပေါ်ပြပေးအဒါဒီနေရာပေါ့သေချာထပ်ပြီးတော့လိုရနေမှာကျွန်တော်ထပ်ပြောမယ် square root ကိုအဲ့လို square root ကိုအဲ့လို ရဟုတ်ပြီ square root ထဲလိုချင်တဲ့ 3 လက် root တွေလေးလက်တွေဘယ်လိုရှာမလဲကျွန်တော်မသိဘူးဘယ်လိုရှာမလဲ okay and root ဆိုတာရှိရယ် and root ဘယ်လိုတောင်းလဲ and root ဆိုတာရှိရယ်ဒါရှာနေလေးပါတခါပြောရတာဖြစ်တယ် and root ဆိုပြီးတော့ဒီလိုမျိုးတောင်းတယ် ဥပမာ ဆိုတာဆို and root နော် and ဂျင်မြောက် root ပေါ့ and ဂျင်မြောက် root ကိုဥပမာ ဆိုတော့လေးကလို 29 ကျွန်တော်ကဘယ်လောက် 3 တက်ကင်းရင်လိုချင်တယ် 3 တက်ကင်းရင်လိုချင်တယ် အားရှိကကောင်ကဒါကျွန်တော်ရဲ့ temp temp ပြီးတော့ banana drag ကင်းရင်လိုချင်တာ banana root banana ဂျင်မြောက် root ကိုလိုချင်တာဆိုတော့ရေးတယ် အဲ့ဆိုရင်အပြည့်ထုတ်မယ် 29 ဆိုတာက 33 တက်ဖြစ်တယ်လို့ပြောတယ် okay အဲ့လိုပဲ and root
56ဆိုပါစို့56ဝင်တော့4ရက်လိုချင်တယ်ဗျာဟမ်4ရက်ကိန်းကြီး4ရက်ကိန်းကြီးလိုချင်တယ်အဲဆိုရင် 2.7356 လို့ရတယ်အဲ့တော့ basic syntax အနေနဲ့သုံးတာကတော့အပေါင်းနှုတ်နှောင်းစာသိသွားပြီ root လေးသိသွားပြီ and root လေးတွေကိုသိသွားပြီအဲ့တော့ဘာရှိသေးလုံးဆိုတော့နောက်ထပ် sin ဆိုပါစို့ကျွန်တော်တို့ sin 5ဆိုပါစို့ဒီလိုမျိုးရမယ် cos ဆိုရင်တော့ဒီလိုမျိုးရမယ် tan ဆိုရင်တော့ဒီလိုမျိုးရမယ်အဲ့တော့ sin ကို sin tan ထည့်လို့လည်းဒီလိုမျိုးရေးတယ်အဲ့တော့ထရီဂိုနိုမက်ထရီမှာရေးတဲ့ပုံစံတွေရသွားပြီနောက်တစ်ခုထပ်ပြောချင်တာကတော့ဒီမှာအစားမှာဆိုတော့ဥပမာဆိုတော့ကျွန်တော်တို့အစားမှာဗျာအစားမှာအစားမှာကျွန်တော်ကဟို9ကိုနှစ်နဲ့စားတာကို2.5ရရဟုတ်ပြီဟုတ်ပြီ9ကိုဒီကလေးက0နဲ့စားမယ်ဆိုရင်ရောဘယ်လောက်ထွက်မလဲကိန်းဂဏန်းကို0နဲ့စားတဲ့အခါမှာကျွန်တော်တို့ကအဖြေကတင်ချသဘောတရားရ infinity ထွက်မှာဖြစ်ပါတယ် okay inf inf ဆိုတာမှမ infinity ကိုဆိုတာပြောတာဖြစ်တယ် inf ဆိုတာဆိုအဲ့ဒါကဘယ်လောက်ရှိတယ်ဆိုရင် inf က inf ပဲဟိုအဖြေပြန်ထုတ်ပြီးရယ်အဲ့လိုပဲ INF လို့ရရတယ်သူက INF ကိုအပြည့်ထုတ်လို့ပဲမဟုတ်မှာတော့တဲ့ဆိုတော့ကျွန်တော်တို့ sin cosine တွေပြောခဲ့ရဖြစ်တယ်တို့တစ်ခါပြောလိုက်မယ် pi ဆိုတော့ကျွန်တော်တို့ pi ဆိုတော့ pi တင်နေရတဲ့တုန်းကဒီမှာတော့မဟုတ်မှာသူက programming နည်းနည်းဆန်တာပြောလို့တဲ့ pi ဆိုတဲ့ဥစားမရှိဘူး symbol မရှိဘဲနဲ့ pi ကို pi ဖြစ်သတ်မှတ်ထားတယ် pi လို့နှိမ့်လိုက်ပြီးအဲ့ဒါဘယ်လောက်ထွက်မလဲ 3.1416 ဆိုပြီးတော့ pi ဆိုပြီးတော့ထုတ်လိုက်မယ်အဲ့ဒါတကယ်ကြောင့်အားကြောင့်မလို့ဥမာဆိုတော့3ပိုင်တော့2ပိုင်ဆိုတော့2ပိုင်2ပိုင်ဆိုရင်လိုမျိုးရေးရယ်အဲဆိုရင်မ32ပိုင်ဆိုရင်လိုမျိုးရေးရယ်အဲ့တော့ဒီပိုင်ကိုသူ့ရဲ့တန်မိုးပိုင်မှာတန်မိုးတစ်ခု store လုပ်ထားပြီးသားဖြစ်တယ်ဒါဆိုရင်တော့ဒီဟိုပိုင်ကိုသုံးမယ်ဆိုရင်ပေါ့လေပိုင် pi pi အသေးနဲ့ပဲရမယ် pi လို့ရလားမရဘူးအဲ့တော့ did you mean pi လို့မေးရဟုတ်ပါတယ်ဆိုရင်ထပ်ပေးမယ်နော်အဲ့လိုမျိုးရမယ်မက်လက်ရဲ့ syntax လေးကိုပြောနေနေမှာအရေးကြီးတဲ့ဥစ္စာလေးကဘာလို့ဆိုတော့ semi colon ပေါ့ semi colon ကဘာလို့ရေးရဥပမာဆိုတော့ကျွန်တော်တို့ solve လုပ်ရဲ a equal 5ပြီးခဲ့တယ် a equal 5ကိုအဖြစ်ဖြစ်ရေးပြီးကျွန်တော်တို့က a equal 5ကို a equal 5ကိုမထုတ်ချင်အဖြစ်သိမ်းမသိမ်းထားမယ်ဆိုရင်နောက်က semi colon လေးခံလိုက်ပါဩ a equal 5ကသူစီမှာ a equal 5ဖြစ်ရဲ့သမို့ဆိုတေချာတော့အောင်ထားပါတော့ c equal 10ဆိုပါစို့အော်ဒီမှာ web page ထဲမှာ0 web tan ဆိုတာ story လောက်လိုက်ပြီးပြီသူမှာတိန်းထားတယ်အဖြေကိုထုံးပြတော့ရတော့ယူသုံးလို့ရတယ် co အဲ့တော့ c ကဘယ်လောက်ရှိတယ်လို့ပြောအဖြေထွက်တယ် c ဆိုတာ tan ဆိုပေါ်တယ်ဒါပေမဲ့အဖြေကို tan ထုံးပြအဲ့တော့ semi colon လေးခံလိုက်တာ ਨੇ ကျွန်တော်တို့ကမလက်မှာကဆိုတော့အဖြေကိုမပြဘဲနဲ့တိန်းအောင်ပဲတိန်းပြီးထားတယ်အဲ့တော့ဒါ semi colon ရဲ့အလုပ်လုပ်ပုံမလက်မှာစာရည်ရေးမရဘူးလားလို့မေးရင်စာရည်ရေးမယ်ဆိုရင်ဥပမာဆိုတော့ကျွန်တော်ကa ရဲ့တန်မိုးကဘယ်လောက်ဖြစ်ပါလဲ a ရဲ့တန်မိုးကဘာဖြစ်ပါလဲ b ရဲ့တန်မိုးကဘာဖြစ်ပါလဲဆိုတာလိုမျိုးဒီမျိုးပေါ့ဟိုစာလေးရေးနေတယ်ဆိုပဲဆိုတာဆိုကျွန်တော်ကမှာ percent sign လေးကိုသုံးလိုက်တယ် v is the value of velocity velocity okay လိုမျိုးရေးလိုက်ရင်သူကဒီ percent sign လေးနဲ့ percent sign လေးခံပြီးလိုက်ရင်ဒီ under မခေါင်မချင်းအခု under ခေါက်လိုက်ခါမှာဒီပြောပြတာဒီပြောပြတာမရတော့ဘူး under မခေါင်မချင်းအဲ့တော့ဒီ percent sign လေးခံပြီးတော့ under မခေါင်မချင်းမှာဘာသာကို comment statement လို့ခေါ်တယ်ဒီဘာသာရင်းစာရင်းခံရင်စာအုပ်ရေးလို့ရတယ် okay အဲဆိုရင်တော့ဒီ matlab ရဲ့ environment အကြောင်းလေးရဲ့ matlab ရဲ့ basic syntax လေးအကြောင်းကိုနားရအောင်လို့ထင်ပါတယ်ကိုယ့်အသားကိုလည်းပြန်ပြီးတော့ရင်းနှီးမှုရှိအောင်ပေါ့ပြန်ပြီးလုပ်ထားမယ်ကျွန်တော်ပြောရတဲ့အထဲမှာဆိုရင်ဘာရှိမလဲဆိုတော့ command window ရှိမယ်အဲဒီမှာ command window ရှိမယ် workspace ရှိမယ် comment history ရှိမယ်နော်နောက်ပြီးတော့ဒီမှာ help file လို့ခေါ်မလဲเนาะ document sheet ကိုဘယ်လိုခေါ်မလဲဒီကညာဘက်တောင်းလေးရောက်ခေါ်မယ်ဒီကနေပြီးတော့ခေါ်မယ်နောက်ပြီးတော့ရေးပြီးတော့ help လို့နှိပ်မလား dos လို့နှိပ်မလား look for နဲ့ရှာမလားအဲ့လိုရှိမယ်ပေါင်းလို့မြောက်စားဆိုရင်ဘယ်လိုရေးတယ်အဲ့မှာအကိန်းငန်းကို0နဲ့စာရိုက်ခါမှာဘယ်လိုဖြည့်ထွက် infinity ထွက်ပြီးတယ်နောက်ပြီးတော့ pi ဆိုရင် pi အသေးလေးရေးရင်ဘယ်လိုသွား pi ကိုအသေးနဲ့ရေးလို့လေအကြီးနဲ့မြောင်နဲ့အသေးနဲ့ရေးလို့လေနောက်ပြီးတော့ semi colon လေးရဲ့ဒီမျိုးကလုံးလေးကမလုပ်ပြီးရဲ့ထပ်ပြီးတော့မလက်မှာ comment statement လေးရေးရင်ဘလို့ percent sign လေးကိုခေါ်တုံးပြီးရေးရတယ်ဒါမျိုးလေးတွေကိုအရင်ကြီးကျွမ်းဝင်အောင်ပြန်ကြည့်ထားပြီးပါနောက်လက်ချိုင်မှာဒါလေးပုံမှာအခြေခံပြီးတော့ထပ်လုပ်သွားမယ်
တခြားတွေကို session ပြသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်